အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်ပေါ့နော်ဒီညမှာတော့ကျွန်တော်ဆက်ပြီးတော့ရှင်းပြခြင်းနဲ့နောက်ထပ်သင်ခန်းစာတစ်ခုကတော့ကျွန်တော်ဒီ data analysis မှာကျွန်တော်ဒီ table တွေပေါ့နော် table ကိုကျွန်တော်တို့ analyze ခွဲခြမ်းစိတ်ဖြားတဲ့အခါမှာနောက်ထပ်အရေးကြီးတဲ့သင်ခန်းစာတစ်ခုကိုကျွန်တော်အနေနဲ့ရှင်းပြခြင်းပါတယ်အဲ့တော့ဒီတစ်ခေါက်ပြောပြမယ့်သင်ခန်းစာကတော့ကျွန်တော် table တွေမှာဘယ်လိုမျိုး calculation လုပ်မလဲပေါ့အဲ့တော့ကျွန်တော်တို့ဒီတာမန် Excel cell တွေမှာလည်းcalculate ပေါ့နော်အဓိကကျွန်တော်တွက်ချက်ကြတယ်ပေါင်းတယ်နှုတ်တယ်စသဖြင့်နောက်ပြီးတော့ formula တွေသုံးတယ်ပေါ့အဲ့လိုမျိုးပဲကျွန်တော်ဒီမှာ table မှာရှိတဲ့ဒီကျွန်တော် data တွေအများအပြားကိုလည်းအလွယ်တကူပေါ့နော် table နဲ့အတူတကွဘယ်လိုမျိုး calculate လုပ်လို့ရတယ်ဆိုတာကိုနောက်ပြီးတော့ structure reference တွေဘယ်လိုမျိုးယူရတယ်လဲဆိုတာကိုကျွန်တော်အနေနဲ့ဒီသင်ခန်းစာမှာရှင်းပြပေးမှာဖြစ်ပါတယ် okay ဆိုတော့ဒီကျွန်တော်လည်းအတူတူဒီပေါ့နော်ဒီ table calculation ဆိုတဲ့ Excel file ကိုဖွင့်ပါအရင်ဆုံးဖွင့်ပြီးတဲ့အခါမှာအတူတကွကျွန်တော်လိုက်ပြီးတော့လုပ်ဆောင်ကြမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် supplier invoice statement ဆိုတဲ့ sheet တွေ့ပါလိမ့်မယ်အဲ့ဒီ workbook ကနေကျွန်တော်စပြီးတော့ပြပြပေးတော့ပါမယ်အဲ့တော့ကျွန်တော်ဒီအရင်ဆုံးဒီ supplier invoice statement မှာဆိုလို့ရှိရင်ကျွန်တော်တို့ဒီအရှိမသင်ပေးခဲ့တဲ့သင်ခန်းစာတွေအတိုင်းပဲသူ့မှာလည်း data တွေရှိရပေါ့နော်ဒါအခုကျွန်တော်လက်ရှိဒီ data analysis ကိုတောက်လျှောက်တင်သွားတဲ့အခါမှာဒီ Excel sheet နဲ့ပဲကျွန်တော်သင်ပြတာဖြစ်ပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့က Sydney နဲ့ Melbourne ဆိုတဲ့မြို့နှစ်မြို့မှာပါတဲ့ invoice number တွေသူတို့ရဲ့ပေးချေရမယ့် date တွေသူတို့ရဲ့တန်ဖိုးတွေကို amount တွေပါပါတယ်အဲ့တော့အဲ့ဒီကနေကျွန်တော်တွက်ပြသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်ဒီ supplier invoice statement ဆိုတဲ့ sheet ကိုဖွင့်လိုက်ပါဖွင့်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ V column မှာကျွန်တော်တို့ total pay နဲ့ payment ဆိုတဲ့နှစ်ခုကိုအခုလိုမျိုးတွေ့ရမှာဖြစ်ပါတယ်โอเคအဲ့တော့total pay ဆိုတာကကြတော့ကျွန်တော်တို့ဘာကိုအခြေခံပြီးတော့တွက်မှာလဲဆိုလို့ရှိရင်သူကဒီမှာပေါ့နော် Q မှာရှိတဲ့ကျွန်တော်တို့ amount ပေါ့အဲ့တော့စုစုပေါင်းဒီ invoice statement ဒီရှိမှာရှိတဲ့စုစုပေါင်းတန်ဖိုးကဘယ်လောက်ရှိသလဲဆိုတာကိုကျွန်တော်တို့ကတွက်ပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က table မှာဆိုလို့ရှိရင်ကျွန်တော်အရှိရသင်ခန်းစာမှာ table တွေမှာကျွန်တော်တို့ဒီ sum တွေ auto ကျွန်တော် count လုပ်တာတွေကိုဘယ်လိုထည့်ရလဲဆိုတာကျွန်တော်ပြောပြခဲ့တယ်ဒီတစ်ခေါက်ကကြတော့ကျွန်တော်တို့ဒီ table တစ်ခုမှာပါဝင်တဲ့ဒီ amount တွေပေါ့နော်အခုဆိုလို့ရှိရင်ဒါဒီက amount ပေါ့အဲ့ဒီ amount တွေကိုဘယ်လိုမျိုးတွက်မလဲပေါင်းမလဲဆိုတော့ကျွန်တော်အနေနဲ့ဒီ formula နဲ့တွဲပြီးပြောပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံးဒီ total pay ဆိုတဲ့ဘေးနာကအကွက်ထဲမှာကျွန်တော်တို့က equal to sum ဆိုပြီးတော့ကျွန်တော်တို့formula ထည့်လိုက်ပါမယ်ဒါပုံမှန် formula ပါပဲအားလုံးသိတဲ့ရိုးရှင်းတဲ့ formula ဖြစ်ပါတယ် okay เนาะအဲ့တော့ကျွန်တော်တို့ sum ဆိုတဲ့ formula တွေ့ပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာတွေကိုပေါင်းမလဲဆိုတာကိုကျွန်တော်တို့အရင်စဉ်းစားပါမယ်ကျွန်တော်ဒီမှာပြောပြတယ်ဘာတွေကိုပေါင်းမှာလဲဆိုတော့ကျွန်တော်တို့ဒီမှာ amount တွေအားလုံးပေါင်းမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကအရင်တော့ပေါင်းမယ်ဆိုလို့ရှိရင်ဥပမာ cell A ကနေ B ပေါ့ဥပမာဆိုဒီကနေ D ထိဆိုပြီးကျွန်တော်ဒီလိုမျိုးလိုချင်တဲ့ cell ကိုကျွန်တော်ဆက်လက်ရွေးပြီးတော့ပေါင်းလိုက်တာမျိုးတွေလုပ်ထားရှိတယ်ပေါ့ဒါပေမဲ့ဒီမှာကျတော့ကျွန်တော်တို့အဲ့လိုလုပ်ဆရာမလိုဘူးဒီ column တစ်ခုလုံးဒီ amount ဆိုတဲ့ column တစ်ခုလုံးကျွန်တော်ပေါင်းမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်ဒီ amount ဆိုတဲ့အပေါ်မှာမြားလေးကိုတင်လိုက်မယ်ဒီလိုမျိုးမြားလေးတင်ပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီလိုမျိုးအမဲအောင်မြားလေး outside ပြီးတော့ပြလာတဲ့အချိန်မှာကျွန်တော် click နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာအခုလိုမျိုး equal to sum ဒါကျွန်တော်တို့ရဲ့ table နာမည်ဖြစ်တဲ့ TBL supplier ဆိုတော့ table supplier ပေါ့နော်ဒါကျွန်တော် table နာမည်ပေးပြီးသားအဲ့တော့ equal to sum table supplier မှာရှိတဲ့ဒီ amount တွေအားလုံးကိုပေါင်းမယ်ဆိုရင်တော့သူ auto လာပြသွားလိမ့်မယ်ပေါ့နော်ဆိုတော့ okay အဲ့ဒါဆိုကျွန်တော်တို့အဲ့ဒါကို enter နှိပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ amount တွေအားလုံးကိုဒီ table ထဲမှာရှိတော့ဒီ amount တွေအားလုံးကိုသူကဒီမှာ total pay အနေနဲ့ကျွန်တော်တို့ပေါင်းပြီးသွားပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော် table မှာဘယ်လိုမျိုးပေါင်းလဲဆိုတော့ကျွန်တော်အနေနဲ့ပြပြသွားတာဖြစ်ပါတယ်။ Okay ဒါဆိုကျွန်တော်တို့ amount ကိုတော့အလုံးပေါင်းလက်ကိုရပြီ total ကိုရပြီဆိုရင်ဒီမှာကျွန်တော်ကကိုပေါ့နော် data analyzer တယောက်အနေနဲ့ဒီ sheet မှာစုစုပေါင်း payment amount ဘယ်နှခုရှိသလဲပေါ့ဒီတိုင်းကျွန်တော်တို့ဒီ rows တွေလိုရေးသွားလို့လည်းရတာပေါ့ဒါပေမဲ့ကျွန်တော်တို့ကအဲ့လိုမဟုတ်ဘဲနဲ့ table မှာရှိရဲ့ဒီ payments ဘယ်နှခုရှိသလဲဆိုတော့ကျွန်တော်တို့ကသိဖို့ရန်အတွက်နောက်ထပ် formula တစ်ခုကျွန်တော်သုံးပြီးတော့တွက်ကြည့်ပါမယ်အဲ့တော့ဒီမှာ formula သုံးမလဲဆိုလို့ရှိရင်ကျွန်တော်တို့က equal to ဆိုပြီးတော့ ROWX rows ပေါ့အဲ့တော့ rows ဘယ်နှခုရှိလဲဆိုတော့သိလို့ရှိရင်ကျွန်တော်တို့ကလည်းဒီမှာ payment ဘယ်နှခုရှိလဲဆိုတာကိုလည်းသိပြီပေါ့တခုမေးစရာရှိတာကတကယ်လို့များအဲ့လို rows တွေအားလုံးကိုပြောလိုက်လို့ရှိရင်ဒီမှာကျွန်တော်တို့အပေါ်မှာရှိနေတဲ့ဒီ title ကြီးရောပါလာနိုင်သလားပေါ့
ဆိုတော့မပါလာနိုင်ပါဘူးဘာကြောင့်လဲဆိုလို့ရှိရင် table ဖြစ်တဲ့အတွက်သူ့ရဲ့ဒီ invoice date တို့ဒီ payment date တို့ပါတဲ့ title ကိုသူထည့်မတွက်ဘူးပေါ့နော်ဒီအောက်မှာရှိနေတဲ့တွက်ချက်လို့ရမယ်ဟာကိုပဲသူကထည့်တွက်သွားမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော် equal to rows လို့ပြောပြီးတဲ့အခါမှာဘယ် rows တွေလဲဆိုတာကိုတော့ကျွန်တော်တို့ခွင့်စာခွင့်ပိတ်နဲ့ဖော်ပြပေးဖို့လိုပါတယ်ဆိုတော့ကျွန်တော်ကခုနကျွန်တော်ပြောသလိုပဲသူ့ကိုကျွန်တော် table နာမည်ပေးထားတယ် table supplier ဖြစ်ပါတယ်အဲ့တော့ table supplier မှာရှိတဲ့ rows တွေကိုဖော်ပြပါလို့ကျွန်တော်တို့ကပြောပြရမှာဖြစ်တယ်အဲကြောင့်မို့ table supplier မှာရှိသော rows ပေါ့နော်အဲ့လိုမျိုးကျွန်တော်ရိုက်ထည့်ပြီးပြီဆိုရင် enter နှိပ်လိုက်တဲ့အခါမှာကျွန်တော်တို့စုစုပေါင်း payment ဒီ84ခုရှိပါတယ် okay နော်ပြန်ပြီးတော့ကျွန်တော်တို့ check လုပ်ကြည့်ရအောင် okay အော်ဒီကနေကျွန်တော်တို့စလိုက်မယ်စုစုပေါင်း85ရှိပါတယ်ဘာကြောင့်84ဆိုတော့ကျွန်တော်တို့ဒီထိတ်ဆုံးမှာရှိတဲ့ number 1ဖြစ်တဲ့ဒီ title ကိုထည့်ပြီးမတွက်တဲ့အတွက် payment ပေါင်းဟာ document number ပေါ့နော် invoice number ပေါင်းဟာ84ခုရှိတယ်ဆိုတော့ကျွန်တော်တို့ခုလိုမျိုးတွေ့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော် table တစ်ခုမှာဘယ်လိုမျိုး formula ထည့်ပြီး calculate လုပ်လို့ရတယ်ဆိုတော့ကျွန်တော်အနေနဲ့ပြောပြတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကျွန်တော်ထပ်ပြီးတော့ calculate လုပ်ကြည့်ရအောင်ကျွန်တော်ဒီမှာဆိုလို့ရှိရင် invoice date ပိတ်တယ်ရှိအဲ့တော့ကျွန်တော်ဒီ T မှာရှိသောနေရာတစ်ခုမှာကျွန်တော်တို့နောက်တစ်ခုထပ်ထည့်ကြည့်အောင်ဘာကိုထည့်ခြင်းလဲဆိုရင်ကျွန်တော်က day to pay ဆိုတော့ထည့်ခြင်းတယ် okay နော် day to pay ဘယ်လိုထည့်ခြင်းတာလဲဆိုတော့ဥပမာကျွန်တော် equal to ဟုတ်ပြီနော်ဟောဒီ paint date တစ်ခုတည်းကနေနှုတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် invoice date ကိုနှုတ်လိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော် enter နှိပ်လိုက်မယ်ဆိုလို့ရှိရင် invoice စာဖွင့်တဲ့ရက်ကနေသူလာပေးတဲ့ရက်စုစုပေါင်းခြားနားချက်ကိုကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကခုနကတော့ကျွန်တော်တို့တွက်လိုက်တာကဒီ column တစ်ခုတည်းပဲဖြစ်တယ် T ရဲ့ကျွန်တော်တို့ဒီနေရာဖြစ်တဲ့ဒီနေရာလေးရဆိုလို့ရှိရင်ဒါ T2 ပေါ့နော် T2 မှာကျွန်တော်တို့ဒီလိုမျိုးpaint date ထဲကနေ invoice date ကိုနှုတ်လိုက်တော့ညာလဲပဲ table ဖြစ်တဲ့အတွက် calculation ရတော့ auto ကျန်တဲ့ဟာတွေကိုလည်းအလိုလျောက်အခုလိုမျိုးတွက်ချက်သွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြပါမယ် okay နော် equal to ကျွန်တော်လိုချင်တာကသူ invoice ဖွင့်လိုက်တာနဲ့သူတကယ်လာပေးတဲ့နေ့နဲ့ကဘယ်နည်းရခြားနာသလဲပေါ့အဲ့တော့တွေ့ချင်တာဖြစ်တဲ့အတွက်ဘယ်ကနေဘယ်ကိုနှုတ်မလဲဆိုရင်သူလာပေးတဲ့နေ့တွေကနေအနှုတ် invoice ပေါ့နော်စပြီးတော့ကျွန်တော်တို့ voucher စပြီးတော့ရေးတဲ့ invoice နေ့ကိုနှုတ်လိုက်တဲ့အခါမှာဘယ်နည်းရကြာလဲဆိုကျွန်တော်သိတယ်ဒါပေမဲ့ဒီ table ရဲ့ကျွန်တော်တို့အကျိုးကျေးဇူးတစ်ခုကတော့ auto ကျန်တဲ့ cell တွေကိုလည်းအခုလိုမျိုးတွက်ချက်သွားတာကိုမြင်ရမှာဖြစ်ပါတယ်အဲ့တော့46ရက်ကိုကျွန်တော်တွက်တော့ညာလဲဒီကျန်တဲ့19ရက်20ရက်တည်းက auto တွက်ပြသွားတာပေါ့နော်အဲ့တော့ဒီ column 1ဆိုတဲ့နေရာကိုတော့ကျွန်တော်တို့ကနာမည်လေးပြောင်းပေးဖို့လိုပါတယ်အဲ့တော့ဗာပြောင်းမလဲဆိုရင်day to pay ပေါ့နော် okay ကျွန်တော်ဒီလိုမျိုးလေးပြောင်းပြီး enter နှိပ်လိုက်ရင်ရပြီအဲ့တော့ဒါဆိုကြကျွန်တော်တို့ column တစ်ခုမှာနောက်ထပ်တွက်ချက်မှုတစ်ခုကို table မှာလိုလိုကိုထည့်ပြသွားတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီမှာ calculate ဘယ်လိုလုပ်လဲဆိုတော့အားလုံးပဲသိမယ်လို့ကျွန်တော်ယူဆပါတယ် okay နော်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာဆိုလို့ရှိရင်နောက်ထပ်တစ်ခုကိုကျွန်တော်ဆက်ပြီးတော့ကြည့်အောင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ MC invoice report ဆိုတာရှိတယ်အဲ့တော့ MC invoice report မှာလည်းပဲကျွန်တော်တို့က data တွေရှိတယ်ပေါ့ဒါတော့report တစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ payment တွေရှိတယ် payment number တွေ due date တွေ bank detail တွေ location တွေရှိတယ်အဲ့ဒါကိုကျွန်တော်တို့က recon analysis ဆိုရရှိမှပြန်ပြီးသူတို့ analyze ပြန်လုပ်တယ်ဘာတွေလုပ်လဲဆိုတော့ location ပါတယ် Sydney Melbourne ပြီးတော့ number of invoice ဘယ်နှဆောင်ရှိသလဲဆိုတော့ဒါကိုကျွန်တော်တို့တွက်ချက်ပြီးသွားပြီပေါ့နော်ဒီ MC invoice report မှာရှိနေတဲ့ data တွေကိုကျွန်တော် recon analysis မှာပြန်တွက်ချက်မယ်ပေါ့ total pay ထိကျွန်တော်တွက်ပြီးပြီအဲ့တော့ကျွန်တော်ဒီမှာပါတွက်မလဲဆိုရင် days overdue ဆိုတော့တွက်မယ်ကျော်လွန်သွားတဲ့ရက်ဘယ်နှစ်ရက်ရှိသလဲဆိုတော့ကျွန်တော်တွက်မယ်နော်ဟိုပေးရမယ့်ရက်ထက်ကျော်သွားတဲ့ရက်ဘယ်နှစ်ရက်ရှိသလဲပေါ့အဲ့တော့ Sydney မှာတစ်ခေါက်တွက်မယ် Melbourne အတွက်တစ်ခေါက်တွက်မယ်အဲ့တော့ကျွန်တော်တို့ကဘယ် formula ကိုသုံးမလဲဆိုလို့ရှိရင် equal to sum ifs ပေါ့နော် sum ifs if မှာ s ပါတာ sum ifs ပေါ့အဲ့တော့ sum ifs မှာတွက်တဲ့အခါမှာကျွန်တော်တို့သူ့ရဲ့ formula ပုံစံရှိတယ်ဟုတ်တယ်မလား sum range criteria range 1 criteria 1စသဖြင့်ရှိတယ်အဲ့ဒါကိုကျွန်တော်တို့ကဘာနဲ့တွက်မလဲဆိုလို့ရှိရင်ခုန table ထဲမှာရှိတဲ့ column တွေနဲ့တွက်မယ် okay နော်အဲ့တော့ကျွန်တော်တို့ရဲ့ဒီ data ဟာ recon analysis data ဒီ MC invoice report ဟာကျွန်တော်ယူပြီးတော့မှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့က table MC
ဆိုတဲ့ဟာကိုကျွန်တော်တို့ရှာရမယ်အဲ့တော့ကျွန်တော်တို့ဒီနာမည်ပေးပြီးသားဖြစ်တဲ့ table တွေတော့ဒီသူ့ဆိုရင်ကျွန်တော် table MC လို့ပေးထားတယ်ခုလိုမျိုးတွေ့ရမယ်အဲ့တော့ table MC ကိုကျွန်တော်တို့အရင်ဆုံး sum range ဆိုတဲ့နေရာမှာထည့်မယ် okay နော်ပြီးသွားပြီဆိုလို့ရှိရင်အဲ့ table MC ပြီးသွားပြီဆိုလို့ရှိရင်အဲ့ table MC တွေကမှဘာကိုကျွန်တော်တို့တွက်မှာလဲဆိုရင်ကျွန်တော်တို့က table ဆိုလို့ရှိရင်အမြဲတမ်းကျွန်တော်တို့က4000ခွင်းခတ်ပေးရတယ်ရမလားအဲ့တော့4000ဝင်ခတ်ပြီးလို့ရှိရင်ကျွန်တော်ဘာကိုတွက်ချင်တာလဲခုနကကျွန်တော်ပြောတဲ့ဘာကိုတွက်မှာလဲဆိုရင် day overdue ကိုတွက်မှာဘယ်နည်းရကြော်သွားလဲအဲ့တော့ days overdue ဆိုတဲ့ column မှာဒီထဲမှာကျွန်တော်ဒီ table ထဲမှာရှိတယ်ဘယ်နားမှာကျွန်တော်ရှာလိုက်ရုံပဲ overdue buy ဆိုတဲ့ဟာလေးပေါ့နော် overdue buy ဆိုတဲ့ဟာကကျွန်တော်တို့ဘယ်နည်းရကြော်လဲဆိုတာကိုကျွန်တော်တို့ဒီ MC invoice ဘုတ်ပေါ်မှာထည့်ပြီးသား column အဲ့တော့ကျွန်တော်တို့က overdue buy ကိုရွေးပြီးရင် double click နှိပ်လိုက်မယ် okay နော်အဲ့တော့ overdue buy ဒီ sum range ပေါ့ပေါင်းပေးရမယ်ဟာဖြစ်သွားမယ်ပြီးတော့ကျွန်တော်တို့ကကွင်း4000ခွင်းပဲပြန်ပိတ်မယ်ပြီးတော့ကျွန်တော်တို့ comma ခံမယ်ဟုတ်ပြီနော်အဲ့တော့ဒီ sum is ရဲ့ formula အရာအရင်ဆုံး sum range ကိုထည့်ပွားရင် criteria range 1ကိုထည့်မယ်အဲ့တော့ criteria ဆိုကျွန်တော်ဘာနဲ့ချိန်တွက်မှာလဲဆိုရင်ကျွန်တော်ဒီမှာကြည့်လိုက်ရင် location ကိုချိန်တွက်မှာဖြစ်တယ်အဲ့တော့ကျွန်တော်ထုံးစံအတိုင်းပဲ location ဆိုတဲ့ column ကိုလည်းပဲကျွန်တော်တို့က table လုပ်ပြီးသားသူကြောင့် table မဟုတ်ပေါ့ sum name range လောက်တာပေါ့နော် location ဆိုတဲ့နေရာအားလုံးကျွန်တော် name range လုပ်ပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့က LOCATI ကို location လို့ရိုက်လိုက်တာနဲ့ auto တော့သူဇာတ်ကွက်လေးအခုလိုမျိုးပေါ်လာတယ်ဟုတ်မလားအဲ့တော့ကျွန်တော်အဲ့ဒါကိုတစ်ချက်ထည့်မယ် double click နှိပ်မယ်အဲ့တော့ location နော်အဲ့တော့ location ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်နောက်ထပ်တစ်ခုကcriteria 2ပေါ့ location ပြီးသွားရင်အဲ့ location နေရာမှာကျွန်တော်ဘယ်ဟာပေါင်းစီချင်တာလဲဆိုတော့ Sydney လား Melbourne လားပေါ့အဲ့တော့ Sydney ဆိုရင်ကျွန်တော် Sydney ကို click တစ်ချက်နှိပ်ပေးလိုက်မယ်နော်အဲ့တော့ Sydney သူကဘာလဲ A8 ပေါ့ okay ဒါပေမဲ့ကျွန်တော်တို့ဒီနောက်တဲ့ formula တစ်ခုကိုလိုချင်တဲ့အခါမှာ copy ဆွဲချလို့ရအောင်ကျွန်တော်အရှိရသင်ခန်းစာမှာအမြဲပြော copy ဆွဲချလို့ရအောင်ကျွန်တော် lock ခတ်ထားလို့ရတယ်အဲ့တော့ဒီ column A ကိုပဲ lock ခတ်မလားဒါမှမဟုတ်ဒီ row 8ကိုပဲ lock ခတ်မလားဆိုကျွန်တော်ကြည့်ရအောင်အဲ့တော့ကျွန်တော်တို့ဒီ Sydney ပြီးရင် Melbourne တွက်เสียရှိတာဖြစ်တဲ့အတွက်ဒီ row 8ကိုတော့ lock မခတ်တော့ဘူး column A ကို lock ခတ်ရရတယ်ဘာလို့ဆိုတော့ column A ကိုခတ်ထားလိုက်ခြင်းအပြင်A8 ကနေ A9 ကိုတော့ပြောင်းမယ် A8 ကိုခတ်လိုက်လို့ရှိရင်ကျတော့8ကလိုက်မပြောင်းရင် formula မှားမယ်ပေါ့အဲ့တော့ကျွန်တော်တို့က column A ကို lock ခတ်မယ်အဲ့တော့ကျွန်တော် F4 တစ်ချက်နှိပ်မယ်နောက်ထပ်တစ်ချက်ထပ်နှိပ်မယ်သူကဒါဆိုလို့ရှိရင်ဘာကိုခတ်တာလဲဆိုတော့8ကို lock ခတ်ဆိုဖြစ်နေတယ်ကျွန်တော် A ရှိမှဒေါ်လာဖြစ်အောင်လုပ်မယ်ဒီလိုထပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင်သူကဒေါ်လာ A8 ဖြစ်သွားပြီနော်ဒေါ်လာ A8 ဖြစ်သွားပြီဆိုတော့ A ဆိုတဲ့ column ကိုကျွန်တော် lock ခတ်ထားတယ်ဆိုတော့အဓိပ္ပာယ်တက်ရောက်သွားပြီပြီးတော့ကျွန်တော် enter နှိပ်လိုက်ဆိုရင်ဒီ Sydney အတွက်က86ရက် date ကြော်နေတယ်အဲ့တော့ကျွန်တော် Melbourne အတွက်ဆိုလို့ရှိရင်အောက်ကို copy ကူးချလိုက်မယ်အဲ့တော့ Melbourne အတွက်ကတော့ကျွန်တော်တို့ trade ထပ်ပြီးတော့ formula ရေးစာမလို့တော့ပါဘူး Melbourne အတွက်ဒီ131ရက်ဖြစ်တယ်အဲ့တော့ double click နှိပ်ပြီးပြန်ကြည့်လိုက်ရင် formula အတူတူပဲ A ကို lock ခတ်ထားတဲ့အတွက် A ပါလာတယ်9ပေါ့8ကနေ9ဖြစ်သွားတယ် Melbourne ဖြစ်သွားတယ်ပေါ့ဒါပဲပေါ့နော် enter ပြန်နှိပ်လိုက်ပြီးသွားရင်ကျွန်တော်တို့က late chartဒါကြတော့ကျွန်တော်တို့ကဘယ်နည်းကြော်လဲဆိုတော့အတွက်ဒါကြတော့ late chart ကြော်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့တို့စီကနေfine ချထားပါဗောဒဏ်ငွေပေါ့တနည်းအားဖြင့်အဲ့ဒါဘယ်လောက်ကောက်ထားတယ်လဲအဲ့တော့ကျွန်တော်ဒီမှာ MC import report ပြန်ကြည့်တော့ဒီ overdue နဲ့ late check နဲ့ကဘေးချင်းကဲ့ရပဲဒါကြော်တဲ့ရက်ဒါသူတို့ဒဏ်ငွေကောက်ထားတဲ့ဟာ penalty ပေါ့နော်သူတို့ရက်လွန်ကြီးတောင်းထားတာအဲ့တော့ကြောင့်မို့လို့ကျွန်တော်တို့ကဘေးချင်းကဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့ formula ကိုကျွန်တော်တို့ copy ကူးလိုက်ရုံပဲ okay နော်အဲ့ဒီတော့ကျွန်တော်တို့ကဒီနှစ်ခုကိုဒီလိုလေး select ပေးပြီးတော့ကျွန်တော်ဒီဘက်ကိုဒီလိုလေးကူးလိုက်မယ် okay နော်ဒါဆိုလို့ရှိရင် late chat ဒီလဲသူက auto formula အရပါလာပြီပေါ့ဒါပေမဲ့ဒီမှာကျွန်တော်တို့ကဒသမရင်းနဲ့ထွက်နေတယ်ဒါကြောင့်မို့ဒီအောက်က auto fill ကိုနှိပ်မယ်ကျွန်တော် fill without formatting ကိုနှိပ်လိုက်မယ်ဒါဆိုသူကသူ origin နဲ့ဒီမှာ MC invoice မှာရှိတဲ့အတိုင်းဒေါ်လာနဲ့ဒီဘက်မှာလာပြီးတော့ပြတာပေါ့နော် double click နေပြီး formula ကို check လုပ်လိုက်မယ်သူက table MC ပဲ late chat ဖြစ်သွားတယ်ဒီနေရာမှာ location တူတူပဲ A ကတော့ A ပဲဘာလို့ဆိုတော့ကျွန်တော်တို့ကသူ့ကို lock ခတ်ထားတဲ့အတွက်ကြောင့်မလို့ A ကနေရွေ့သွားခြင်းမရှိပါဘူး okay နော်ဒါဆိုလို့ရှိရင်ဒါဆို late chat ကိုလည်းကျွန်တော်တွက်လိုက်တယ်Sydney အတွက်ကော Melbourne အတွက်ကောရပြီပေါ့နော် copy ကျွန်တော်တို့ကူးပြီးတော့ formula ကိုထည့်လိုက်ရုံပဲ okay ဒါဆိုလို့ရှိရင်အားလုံးအတူတူကလဲလုပ်ပြီးတော့နားလည်မယ်လို့ကျွန်တော်ယူဆပါတယ်အဓိကကျွန်တော်ဒီနေ့ပြောပြချင်တာကကျွန်တော် table တွေကိုနာမည်တွေပေးထားပြီးသား range တွေနဲ့ဟိုပေးထားပြီးသားဆိုလို့ရှိရင်ပို့ပြီးတော့မှတွက်ရလွယ်ကူပါတယ်အဓိကတော့ကျွန်တော်တို့က formula သဘောတရားသိဖို့ပဲလိုတယ်ဥပမာဆိုလို့ရှိရင်ဒီမှာ sum if ဆိုလို့ရှိရင်အရင်ဆုံး sum range ထည့်ရတယ်ပေါ့နံပါတ်1 sum range ဆိုတာကကျွန်တော်တို့ပေါင်းမဲ့
range ကဘယ်ထဲမှာရှိလဲဒီ table MC ထဲမှာရှိတယ်အဲ့ဒါမှာ overdue by ဆိုတဲ့ column ထဲမှာရှိတယ်ဆိုတော့ကျွန်တော်တို့ဖော်ပြပေးမယ်ပြီး location ကိုထည့်မယ်ပြီးကျွန်တော်လိုချင်တဲ့ criteria တွေထည့်မယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့ formula ရဲ့သဘောတရားကိုသိရင်ကျွန်တော်တွက်လို့ရပြီပြီးရင် calculation လုပ်ရတာလည်းအရင်လွယ်တယ်ဒီ table ထဲမှာဒါတော့ data analysis အတွက်မဖြစ်မနေသိရမယ်သင်ခန်းစာဖြစ်ပါတယ်ဆိုတော့အားလုံးပဲနားလည်မယ်လို့ကျွန်တော်ယူဆပါတယ်ဒီကျွန်တော်ပေးထားတဲ့ဒီ Excel file နဲ့လိုက်လို့ကြည့်ပြီးတော့နားမလည်လို့ရှိရင်ကျွန်တော်ကိုပြန်ပြီးလို့ရပါတယ်ခင်ဗျအားလုံးကျေးဇူးများတင်ပါတယ်ခင်ဗျာ